အလုံးမင်္ဂလာပါရှင်။ဒါကြီးကတော့ယမင်းချက်ပန်တန်တန်ကြောင့်မှာဆက်မယမင်းပဲဖြစ်ပါတယ်။ဒီ final ကတော့ final ပေါ့နော်54ခန်းကြီး challenge အပြည့်နဲ့တင်မင်းနေတဲ့ final final ဖြစ်တဲ့အကြောင်းမလို့နောက်ဆုံးဟာလေးကိုမတင်ခင်မှာနှုတ်ဆက်ချင်တာလေးတွေရှိတယ်ပြောချင်တာလေးတွေရှိတယ်ပေါ့နော်။အဲ့တော့အချို့ကျောင်းသားများကလာမိကြပါတယ်။ဆရာမရဲ့တင်နည်းတွေကိုတဲ့ပြန်ပြီးတော့အသုံးချပြီးတော့တင်လို့ရမလားပေါ့နော်။အဲ့လိုမေးတဲ့ပြီးတော့အချို့တွေကကြတော့ဒီပြညာရဏပြန်ပြုရှင်နဲ့ပြီးသွားလို့ရှိရင်ဒါမှမဟုတ် paint group ပေါ့နော်ပတ်စံပေးတဲ့group ဖြစ်နေလေပြန်ပြီးတော့တင်ကျင်နေပေါ့နော်ဒီနည်းလမ်းနေအသုံးချပြီးတော့ဆိုတော့တရက်ဒီ video file นี้ကနေတခါလေအတိအလင်းပြောချင်တာကလေတရက်ဒီခန်းကြီးစကလုံးမျိုးမပိုင်ပါဘူးဒါပေမဲ့ဒီခန်းကြီးမှတ်နည်းတွေကိုတော့တရက်ဒီဆရာမဖြစ်နေလို့လာတာကိုကိုတင်မိခဲ့တဲ့တင်ချပေးခဲ့တဲ့ဆရာဆရာမတွေရှိလို့ပါသို့တော်ညာလေဆရာဆရာမတွေစီကဒီခန်းကြီးတွေကိုတင်ချခဲ့ရတော့ညာလေဆရာဆရာမစီများကတော့အခုလက်ရှိပြန်ပြီးတော့တင်မင်းနေတဲ့မှတ်နည်းများကိုတင်ချခဲ့ရတာမဟုတ်ပါဘူးမှတ်နည်းတွေအကုန်လုံးကကိုရဲ့ကိုပိုင်တဦးရဲ့ညာနဲ့တီထွင်ပြီးတော့တင်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီမှတ်နည်းတွေနဲ့တင်တဲ့အခါမှာလည်းအမျိုးမျိုးသောဝေဖန်တိုက်ခိုက်မှုတွေကြုံခဲ့ရပူပါတယ်ဘာလို့လဲဆိုတော့ဂျပန်စာကိုဖျက်ဆီးတဲ့ဒီပါတွေအများကြီးပဲအပြောဆိုခံပြီးတော့အရာထဲမှာဩငါကကျောင်းသားတွေကိုပို့ပြီးတော့မှတ်ရလွယ်စေချင်လို့မြင်မြင်မှတ်မိစေချင်တယ်ဆိုရယ်စိတ်ကူးလေးနဲ့ပဲကိုယ့်ရဲ့စေတနာတကယ်မှန်ကန်တဲ့စိတ်နဲ့ပဲမှတ်နည်းလေးကိုဆက်ပြီးတော့ဘယ်သူတွေဘလောက်ပြောပြောဆက်လက်ပြီးတော့ဒီမှတ်နည်းလေးနဲ့စူးစမ်းပြီးတော့တင်ခဲ့တယ်ပေါ့နော်အဲ့တော့ပြပြချင်တာကအခုပြောသမျှမှတ်နည်းရလေကျမတို့ကြည့်တဲ့အခါမှာဒါအဆင်ပြေတယ်မှတ်ရလွယ်တယ်ဖြစ်ပေမဲ့တရှိသည်ဒီမှတ်နည်းတွေကိုပြောဖို့အတွက်တကယ်ကိုမလွယ်ခဲ့ပါဘူးခေါင်းထဲမှာငါဘလို့ပြောရမလဲဘလို့လေးထွင်ရမလဲသူတို့ဒီလိုပြောရင်တော့သိပါမလားအများဆုံးအများအကုန်လုံးတစ်လုံးမကြောင်ကိုကောင်းကိုညံနဲ့ပဲဘသူစီကမှဘသူအပေါ်မှမပါဘဲနဲ့ကိုကောင်းကိုညံကိုမှတ်နည်းနဲ့ပဲကိုယူပြီးတော့တင် जा ပေးခဲ့တာဖြစ်ပါတယ်အရှင်းဆုံးပြောလို့ရှိရင်ဘသူနဲ့မှမတူချင်လို့ကိုပိုင်ဟန်နဲ့ကိုပါကိုတင် जा တာပါအဲ့တော့ကျမများပြပြချင်တာကဆရာမကြီးမှတ်နည်းနဲ့တင်ခြင်းနဲ့ဆိုရင်စကားဆိုတာကွာပြောင်းပြောလို့ရှင်နီးလည်းမျိုးမျိုးပြောင်းပြောလို့ရပါတယ်နောက်ဆုံးဝတ္တရှိလို့ဆိုရင်လေဒီမှတ်နီးတွေကကျက်ပြီးတော့တင်တာမဟုတ်တဲ့အတွက်ကြောင့်ဒီနေ့ကောင်းတဲ့မှာဒီလိုပုံစံနဲ့ကောင်းတဲ့မှာပေါ်ပြီးတော့မှတ်ပေးပေမယ့်နောက်တစ်ခေါက်ပြန်တင်အခြားမှတ်နီးပြောင်းရင်ပြောင်းသွားတာပါပြောချင်တာကကိုကဘိုင်းတွေကျက်ပြီးတော့ပြောတာမဟုတ်တဲ့အတွက်ကြောင့်မလို့စကားဆိုတာနီးလန်းဆိုတာတွေးတတ်ရင်တွေးတတ်တယ်လို့အမျိုးမျိုးရှိပါတယ်အဲ့တော့လာပြီးတော့ခွင့်တောင်းနဲ့ကျောင်းသားမျိုးပြောပြချင်တာကတရှိမှတ်နီးနဲ့သူတင်တာနဲ့ပဲငါတို့ကမှတ်နီးနဲ့မတင်ရတော့ဘူးလားဆိုပြီးဖြစ်မှာဆိုလို့မှတ်နီးနဲ့တင်တာကိုပြောတာမဟုတ်ပါဘူးမှတ်နီးနဲ့လူတိုင်းမှာကိုယ်ပိုင်စွမ်းသာရှိကြပါတယ်ကိုယ်ပိုင်ကိုယ့်ရဲ့ကိုယ်ပိုင်မှတ်နီးနဲ့တင်တာတင်ပါရှင်ဒါကဟိုတက်ရှိနဲ့မဆိုင်ပါဘူးကိုယ့်ရဲ့ဉာဏ်ကိုအသုံးချပြီးတင်တာဝင်ဝင်ဆော့ဖက်စရာလည်းမလိုဘူးပြောပိုင်ဝင်လည်းမရှိပါဘူးဒါပေမဲ့ကိုကအခုအစအနေအဆုံးကိုစဉ်းစားဉာဏ်လေးနဲ့ကိုပါနဲ့ကိုတီထွင်ပြီးတော့တင်လာတာကိုကြည့်တယ်ရှိသမျှဟာအလုံးဤဒီမေ၍အတုခိုးပြီးတော့ဒီတိုင်းပြန်ပြောပြီးတော့ပညာရဏပြုတယ်ကြတော့ဒါရှိစိတ်ထဲမှာတော့ပညာရဏပြုတယ်လို့မခံစားရတော့ပါဘူးဒါရှိအုံနောက်ကိုဖောက်စားတယ်လို့ပဲခံစားရပါတယ်ပြောချင်တာကတို့တွေကပညာရဏပြုခြင်းနဲ့သူများအတွက်ဆရာမတယောက်ဖြစ်နေရည်တည်ခြင်းနဲ့ဆိုရင်တော့ကိုပိုင်ဟန်လေးနဲ့တော့ရှိစေချင်ပါတယ်ဆိုလိုချင်တာကိုနားလည်မယ်လို့ထင်ပါတယ်ရှင်ဒါကိုယ့်ရဲ့သဘောထားကိုပုံမှန်လေးလေးပြပြတာပါမဲ့သူများမှန်နီဝတ္တရှိမှန်နီနဲ့တင်လို့မှန်နီနဲ့မတင်ရဘူးလို့ပြောတာမဟုတ်ဘူးအဲ့လိုပြောပိုင်ဝင်လဲဝတ္တရှိမှာတစ်စက်မှမရှိပါဘူးအဲ့လိုပြောပိုင်ဝင်လဲဘာမှမရှိပါဘူးပြောချင်တာကမှန်နီနဲ့တင်ရောမကလို့ဘလို့တင်တယ်အဓိကတို့တွေဒီဆရာမတယောက်ဖြစ်နေရည်တည်ကြမယ်ဆိုရင်ကျောင်းသားတွေခေါင်းတွေကိုစာကိုဝင်အောင်တင်ကြမယ်ဒါအားလုံးရဲ့ဆရာမတယောက်ဖြစ်မယ်ဆိုတာဆရာမတိုင်းမှာရှိရမယ်ရည်ရွယ်ချက်လို့ထင်ပါတယ်ဒါရှိကြပါတယ်အဓိကကကိုနီးကိုဟန်လေးနဲ့ပေါ့နော်မှန်နီနဲ့တင်ရင်တော့မှန်နီနဲ့တင်တာတင်သို့တော့မှန်နီနဲ့တင်တယ်ဆိုတိုင်းအဲ့ရှိဗီဒီယိုဖိုင်ကိုကြည့်အခုဒီမှာကြည့်နောက်နေ့ချက်ချင်းဒီအတိုင်းပဲဤဒီမရွေးကိုကအမိုးလို့ပြောရင်အမိုးကိုကလူ6တောက်ဆိုရင်6တောက်တခုမှချင်လိုက်ပြောတာကြတော့ဆီယာမအာဘော်မိနေတာမဟုတ်တော့ဘဲနဲ့ဟိုတက်ရှိပုံတူကားချက်ကူးချရတယ်လို့ပဲခန်းစားမိပါတယ်ရှင်အဲ့ဒါတော့သဘောမကျပါဘူးပေါ့နော်ပြောချင်တာကကိုပိုင်ညံကိုပိုင်ဟန်လေးနဲ့တော့ပြောစီချင်ပါတယ်ကိုပိုင်ဟန်ကိုပိုင်ညံလေးနဲ့ပြောစီချင်ပါတယ်ကိုကလေဘသူစီယာမခိုးချပြီးတော့လိုက်ပြောထားတာမဟုတ်ဘဲနဲ့ဘသူနဲ့မှမတူချင်လို့ကိုနီးကိုဟန်လေးနဲ့စဉ်းစားပြီးတော့အပြောဆိုခံနေကြတဲ့ကနေဆက်လက်ပြီးတော့တင်မင်းနေတာမလို့ကိုနီးကိုဟန်နေပဲမြင်ချင်ပါတယ်အဲကြောင့်မလို့နောက်နောက်ခွန်းတောင်းမယ်ဆိုရင်ဟိုတက်ရှိရဲ့သဘောထားလေးကိုဒီဖိုင်လေးထဲမှာပြောပြီးသွားပါပြီနော်ဟိုအာဘော်မိတယ်ဆိုတဲ့စကားကိုရှင်းပြရင်အာဘော်မိတယ်ဆိုတာတရှိပြပြမယ်တို့တွေအခုစတင်ပါတယ်စတင်တဲ့အခါမှာလေတင်မို့စာတွေအကုန်လုံးနားမလည်ပါဘူးရှင်တင်မို့စာတွေအကုန်လုံးနားမလည်သေးဘူးစာအုပ်တွေနော်မြန်မာပြန်ထုတ်ထားတဲ့စာအုပ်တွေကိုလေ့လာရတယ်ပြီးရင် Google ကနေလေ့လာရတယ်ဒါဆိုရင်အဲ့လိုလေ့လာတာနဲ့အာဘော်မိသွားရောလားလေ့လာတယ်လေ့လာပြီးလို့ရှင်
ကဲဒါဆိုကိုနားလေပြီနားလေပြီငါဘလို့ចောင်းသားတွေကိုပြန်ပြီးတော့ဝေမျှရင်ကောင်းမလဲဘလို့ပြန်တင်ကြရင်ကောင်းမလဲကိုပိုင်ကိုဟန်ကိုပြောင်းပြစ်ပါတယ်ကိုပိုင်ကိုပိုင်နဲ့ဥပမာကိုပိုင်ညံနဲ့ဥပမာတွေကစပြောင်းတွေးတယ်ကိုကတင်ချင်းကိုနီးကိုဟန်နဲ့ပဲသွားပါတယ်ကိုကအာပေါ်မိတယ်ဆိုတိုင်းစာအုပ်ထဲမှာပါတယ်ဝက်ကြီးကိုတချောင်းမကျန်ဣတီမရွေလိုက်ပြောတာကြတော့အာပေါ်မိတာမဟုတ်တော့ကူးကြတယ်လို့ပဲခံစားမိတယ်ပေါ့နော်ဒါကတော့ကိုအတွေးပါအဲ့ဒါကြောင့်ပြပြချင်တာကခဏခဏလာပြီးတော့တယောက်လဲမဟုတ်နှစ်ယောက်လဲမဟုတ်အများကြီးပဲလာပြီးတော့လာပြောကြတယ်ပေါ့နော်ဒီနီးတိုင်းမတင်မဲ့အဆင်ပြေလားဆိုပြီးလာပြောတော့တရှိတော့အဆင်မပြေပါဘူးဘာကြောင့်လဲဆိုတော့ဒီမှန်နီးတွေကိုလွယ်လွယ်စမ်းသားခဲ့ရတာမဟုတ်ဘူးကို့မှာအချက်ကွဲခန်းနော်ဒါအများကြီးကြရတယ်ကွာဒီ page ကို video file တွေအများကြီးကြရတော့အချက်သိကမေးစွာနဲ့အော်ဆိုင်ရရင်ရပါစီဆိုပြီးတော့ပောက်ပြမျိုးစုံပြောပြီးတော့ကိုကကို့ပါနဲ့ကိုခေါင်းခဲခံပြီးတော့စဉ်းစားထားတာကိုလည်းစဉ်းစားပြီးရောအာပေါ်မိတယ်ဆိုတဲ့အချက်နဲ့အကုန်လုံးဣတီမီတွေခူးချပြီးတော့ပြောတာတော့လက်မခံနိုင်ပါဘူးကျောင်းသားတို့လည်းကိုကိုတိုင်းစဉ်းစားထားတဲ့အရာကိုသူများအလွယ်လေးယူသွားရင်တော့မကြိုက်ဘူးလို့ထင်တယ်လို့ဒါကိုချင်းစာတက်မှာပါပေါ့နော်ဒါကတော့ဒီဗီဒီယိုဖိုင်လေးနဲ့အတူပြောပြချင်တာတစ်ခုပါနောက်တစ်ခုကခန်းကြီးက M5 M4 အန်ခန်းကြီးက challenge ဆောင်မှာဆိုအမှတ်တကယ်အလုံးကြီး330ရှိပါတယ်ဝတ္တရှိက290မှာနေ break door မှာဖြစ်ပါတယ်အလုံး20ချန်တာဘာတွေချန်လဲဆိုရင်အချို့1-3ဆွဲချက်လွယ်တာလေးတွေချန်သွားတယ်အချို့ဘလို့မှမှတ်နီးပြပြလို့အစင်မပြေတော့တဲ့ဟာလေးတွေဆိုရင်တော့ချန်ခဲ့ပါတယ်ဒီဗီဒီယိုဖိုင်လေးတွေကနေတော့အလုံး290ဆိုလဲမနည်းဘူးပေါ့နော်ကျွန်တော်တို့54လေးလာရင်အလုံး310ရှိမယ်တဲ့မှာဝတ္တရှိဗီဒီယိုဖိုင်လေးနဲ့အလုံး290လောက်မှတ်ရလွယ်သွားလဲတစ်ဖက်တစ်လမ်းကနေအထောက်အကူပြုမယ်လို့ထင်မိပါတယ်ရှင်ဒီလိုစကားတွေရှင်းရှင်းဝေးပြောနေတာကရှင်းရှင်းဝေးပြောနေရတာကနောက်ဆုံးပိုင်းလေးဖြစ်တာမလို့နှုတ်ဆက်စကားပြောရင်းနဲ့ရှင်းရှင်းဝေးပြောရတာဖြစ်ပါတယ်ရှင်ပြီးတော့ဒီဖိုင်လေးပြီးသွားလို့ရှင်တော့တရှိတရက်လောက်ပဲနားတော့မယ်ဘာဆက်တယ်မလဲဆိုတော့GMPT 9 နေပြီဆိုတော့ M4 O question တစုံလေးချင်းမိမယ်အဲ့ဒါနဲ့အတူ54 gram မှာတင်လန်းစာအောင်ဆက်လေးချင်းမိမယ် 4 O question တစုံပြတ်သွားရင် 3 O question တစုံလေးချင်းမိမယ်သူနဲ့အတူ54 gram မှာအနည်းချုပ်ကိုဆက်ပြီးတော့သင်ကြားပေးသွားမှာဖြစ်ပါတယ်ရှင်ကဲဒါဆိုရင်နောက်ဆုံးပိုင်းလေးကိုစပြီးတော့ကြည့်အောင်ပါဒီခန်းကြီးလေးကအဆောက်အဦးပါသူ့တလုံးနဲ့သုံးတာမတွေ့ဘူးပဲမဲ့သူ့ဝင်သူ့ရှော့ကန်တို့ဘီချုတ်ဆွကန်တို့အဲ့လိုမျိုးအဲကားကန်တို့ဒီခန်းကြီးလေးပိုင်အဆောက်အဦးဆိုတဲ့သဘောတရားပါခေတ္တဆိုတွေးကြည့်အောင်အဆောက်အဦးတွေမှာတို့တွေဘာလုပ်လို့ရလဲစားလို့တောက်လို့ရတယ်လေတာဘဲမက်စခန်းကြီးလေးနဲ့အနီးဆက်ဆုံးတူပါတယ်ဒီမှာပါတာဘဲမက်စအနည်းဆုံးတူလို့အစာအူတွေမှာဘာလို့လို့ရလဲစားလို့ရတယ်အစာအူဆိုမှာတော့အမိုးတွေပါတာပေါ့အစာအူတွေမှာအခန်းလေးတွေလည်းရှိတယ်ဒါလေးတွေကိုအခန်းလေးတွေလို့မြင်ကြည့်အောင်အခန်းလေးတွေလည်းရှိတယ်ပြန်ပြောရင်အစာအူတွေမှာဘာလို့လို့ရလဲစားတောက်လို့ရပါတယ်စားတာတောက်တာနဲ့တူလို့ပါအစာအူဆိုမှာတော့အမိုးလေးလည်းပါပါတယ်အစာအူတွေမှာအခန်းလေးတွေလည်းရှိပါတယ်သူပိုင်အစာအူလို့မှတ်ထားပါကံသူရှော့ကန်တို့အဲကားကန်တို့ရဲ့ကံပါနံပါတ်သူပိုင်နံပါတ်ဒန်းဝဘန်ကောတို့ရှင်ကောတို့နံပါတ်ပါဇက်ကနေ9ကလောက်နံပါတ်4တွေရွတ်ပြနေတယ်ပေါ့နော်ပါဇက်ကနေမှားမှာဆိုလို့ပါဇက်ကနေ9ကလောက်9ကလောက်ဂောဆိုရဲနံပါတ်4တွေရွတ်ပြနေတယ်ပါဇက်ကနေပါဇက်ကနေ9ကလောက်ကောဆိုရဲနံပါတ်4တွေရွပြနေတယ်ပါဇက်ကနေ9ကလောက်ကောဆိုရဲနံပါတ်4တွေရွပြနေတယ်ပါဇက်ကနေ9ကလောက်ကောဆိုရဲနံပါတ်4တွေရွပြနေတယ်သူ့ပိုင်ခရိုင်ဒါမျက်လုံးမျက်စိဒီရောက်ကဟာချီးဆိုင်လေးနဲ့မတူလားကိုမျက်လုံးထဲမှာကိုမျက်လုံးထဲမှာသေးတယ်လို့ထင်နေတယ်ပေါ့နော်ကိုနေထိုင်နေခရိုင်ကိုဒါရှိဒီခန်းကြီးကိုလေတင်နှမ်းမှာဆိုဘလို့မှတ်ပေးလဲဆိုတော့ကဲចောင်းသားတို့ရေလို့ပြောရတာမောတယ်ရေခဲចောင်းလို့ဒါမြင်လိုက်လို့ပြောလိုက်တယ်ရေခဲចောင်းနဲ့တူလို့ရေခဲចောင်းကိုခရိုင်မှာဝယ်စားတယ်ခရိုင်မှာနေတော့ရေခဲចောင်းဝယ်စားတယ်ဘာလို့အဲ့လိုပြောလဲဆိုတော့မှတ်နီးဆိုတာတွေးတိုင်းအမျိုးမျိုးအထွေထွေအမျိုးမျိုးပုံပုံအမျိုးမျိုးရှိတယ်ကြိုက်တယ်လို့ပေါ့နော်ပြောလို့ရတယ်မှတ်နီးနဲ့တင်တာကိုသဘောကျလို့ကိုလည်းမှတ်နီးနဲ့ပြောချင်တယ်ဆိုလို့ရှိရင်ကွာဟိုကိုနီးကိုဟန်လေးနဲ့ထွင်လို့ပြောတာပေါ့နော်ဝတ္တရှိကရေခဲကြောင်းလို့ပြောလို့ရေခဲကြောင်းလို့တသွေးမသိမ့်လိုက်ပြောတာမျိုးကြတော့စိတ်ထဲမှာတော့မကောင်းဘူးပေါ့နော်ကိုကစဉ်းစားပြီးတော့နောက်ကနေအော်တိုလေးယူသွားတာကြတော့စိတ်ထဲမှာအဆင်မပြေဘူးပေါ့နော်ဒါကတော့ပြပြတာပါကဲအဲ့တော့နှစ်မျိုးမှတ်လို့ရတယ်ရေခဲကြောင်းနဲ့တူတယ်လို့မြင်လေရေခဲကြောင်းဝယ်စားတာခရိုင်မို့ဒါမှမဟုတ်ကိုမျက်လုံးထဲမှာဒီရောက်ကချီးဆိုင်လေးနဲ့တူတယ်သေးတယ်လို့ခံစားရတယ်ကိုနေထိုင်တဲ့ခရိုင်လေးကိုခံခရိုင်ကိုမျက်လုံးထဲမှာ
သေးတယ်လို့ခံစားရတဲ့ကိုနေထိုင်တဲ့ခရိုင်ကိုတေးကတလုံးချင်းစီအဓိပ္ပာယ်ထက်အတွဲလိုက်ကသုံးနာပုံများတာမလို့အတွဲလိုက်ဖြစ်နေတင်ပြလိုက်ပါမယ်နော်ရုပ်ရှင်ဒါနေမဟုတ်ဘူးလားနေထိုးရင်ဒီမှာလူတွေရဲ့အရေးကိုပေါ်တယ်လို့ဒါမှမဟုတ်နေတိုင်းဒါတော့ဒီခန်းကြီးကိုအပြင်နှမ်းမှတင်ခေါင်းနှမ်းမှပေါ်တယ်လို့မှတ်လိုက်တယ်အွန်လိုင်းမှတင်ခေါင်းနှမ်းမှပေါ်တယ်လို့မှတ်လိုက်တယ်ချက်ထားပြီးပြောတာမဟုတ်တော့ကိုခေါင်းနှမ်းမှပေါ်ရင်ပေါ်တယ်လို့ပြောလိုက်တာတခါတည်းရန်လေးအပြင်နှမ်းချောင်းသားတွေတော့တင်တဲ့ချိန်တော့မှန်နီတမျိုး revision ပြန်ကိုဘလို့မှတ်ပေးလေပြန်မေးရမှန်နီကတူရှင်မတူရစိတ်ကူးပေါက်တယ်လို့ပြောတာမလို့ဒါဆိုအခုခေါင်းထဲမှာဒီစာတင်တဲ့ချိန်မှာခေါင်းထဲမှာပေါ်လာတာမှန်နီပြောင်းသွားပြီအပြင်နှမ်းချောင်းသားတွေပြန်ကြည့်ရင်မှန်နီအစ်ဖြစ်နေလောက်ပြီကိုခေါင်းထဲမှာမှတ်မိတယ်လို့ပဲမှတ်လိုက်ပါတော့နော်အပြင်နှမ်းတိုင်းမှတ်လို့ပဲမှတ်ရင်လေရတယ်ဒီမှာနေတိုင်းโอเคဒီမှာโอเคပုံစံမြင်လိုက်နေတိုင်းလူကြီးတွေကဒါကြီးကို TV လို့မြင်လိုက် TV ဟိုးရင်တော့ TV လေ TV အိမ်ကြီးနဲ့လေ TV TV အိမ်ဒီမှာအင်တာနက်တိုင်းလို့မြင်လိုက်ဒီလားနေတိုင်းလူကြီးတွေကဒီမှာ TV နဲ့တူတယ် TV မှာပြရတဲ့ရုပ်ရှင်တွေကိုထိုင်ကြည့်နေကြတယ်နေတိုင်းဒီနားလေးတော့မပြောတော့ဒီနားလေးဖြတ်ကြည့်အိုခိလူကြီးတွေကဒီမှာ TV နဲ့တူလို့ TV မှာပြရတဲ့ရုပ်ရှင်တွေကိုထိုင်ကြည့်နေကြတယ်အပြင်နားမှာအဲ့လိုတင်တာမဟုတ်ဘူးဒီခန်းကြီးဒီခန်းကြီးချင်းတူတာတော့မှမှတ်နှီးချင်းတင်တာတော့မှကိုကောင်းထဲမှာပေါ်ရင်ပေါ်သလိုမှတ်လိုက်တာ idea အမျိုးမျိုးဖော်လို့ရပါတယ်ဒါကိုပြောချင်တာပါနော်ဒီမှာနေတိုင်းဒီနားလေးကိုမပိုင်အိုခိလူကြီးတွေကဒီနားက TV နဲ့တူတယ်မြင်ကြည့် TV မှာပြရတဲ့ရုပ်ရှင်တွေကိုကြည့်ကြတယ်အဲကြီးကရုပ်ရှင်ဒီကန်းကြီးလေးကလေငွေရင်းတိပဲရှိပေမဲ့တွဲလုံးအများအဖြစ်တွဲလုံးပါတာအန်ဖိုးမှာခိုးစုလမ်းပန်းဆက်သွယ်ရေးတွားရေးလာရေးအဲ့လိုပုံစံမျိုးဒီမှာအမိုးအောက်ကနေထွက်တာ ਨੇ ဒါအဖေကကိုယ့်ရဲ့တွားရေးလာရေးအတွက်လိုက်ပို့တယ်ပေါ့ဒီကန်းကြီးကတွားရေးလာရေးဆိုတဲ့တွဲလုံးမှာပါလို့ပုံစံတူတာအမိုးအောင်မှာရေးပြီးအမြဲတမ်းမှားနေတာဝကြစာကြအမိုးအောင်မှာရေးပြီးအမြဲတမ်းဆက်နေရသည်မှားနေတာဝကြစာကြအမိုးအောက်ကထွက်တာနဲ့အဖေကတွားရေးလာရေးအတွက်လိုက်ပို့ပေးတယ်ပေါ့ဒီကန်းကြီးကခိုးစုတွားရေးလာရေးဆိုတဲ့တွဲလုံးမှာပါလို့ယူပြောပြတာနော်ငွေရဲမဟုတ်ဘူးနော်တွဲလုံးမှာပါလို့ဒီအမိုးအောက်ကနေထွက်တော့မယ်ဆိုတာနဲ့အဖေကကိုယ့်ရဲ့တွားရေးလာရေးအတွက်လိုက်ပို့ပေးတယ်ပေါ့ခိုးစုမှာပါလို့ခိုးစု traffic တွားရေးလာရေးလမ်းမဆက်သွယ်ရေး280ကွာသူအကြောင်းရခေါင်းစဉ်ဒါပေမဲ့သူ့ဗမာမြင်ရလဲဆိုတော့မွန်တိုင်းမေးခွန်းမှာမြင်ရတယ်မွန်တိုင်းဆိုတဲ့တွဲလုံးမှာမြင်ရတယ်မွန်တိုင်းကမေးခွန်းသူကဘာလဲဆိုတော့ဒိုင်းကအကြောင်းရခေါင်းစဉ်ကဲဟုတ်ပြီဒီမှာနေတိုင်းဒီရောက်ကပြေးတဲ့အောက်ပိုင်းလေးနဲ့မတူဘူးလားနေတိုင်းပြေးတဲ့အောက်ပိုင်းလေးနဲ့မတူဘူးလားပြေးတဲ့ခန်းကြီးအပြေအလွာဒီနောက်ကခေါင်းခန်းကြီးမှာပါတယ်ခေါင်းထဲမှာစဉ်းစားရတာဘာအကြောင်းရာခေါင်းစဉ်သင်ရင်ကောင်းမလဲပေါ့နေတိုင်းအောက်ကပြေးတာနဲ့တူလို့အပြေအလွာခေါင်းထဲမှာစဉ်းစားရတယ်အတ္တမခန်းကြီးနောက်ပိုင်းနဲ့တူလို့နေတိုင်းပြေးတဲ့အောက်ပိုင်းလေးနဲ့တူလို့အပြေအလွာအတ္တမရဲ့နောက်ပိုင်းလေးနဲ့တူလို့ခေါင်းထဲမှာစဉ်းစားရတာအကြောင်းရာခေါင်းစဉ်တွေဒီနေ့ဘာအကြောင်းရာခေါင်းစဉ်သင်ရင်ကောင်းမလဲပေါ့ तू ကအကြောင်းရာခေါင်းစဉ်တွေကဗမာပါလေမွန်တိုင်းမေးခွန်းမှာပါတယ်ပေါ့အတန်းထဲမှာဒီကန်းကြီးကိုအဲ့လိုမှတ်ပေးတာမဟုတ်ဘူးအခုကခေါင်းထဲမှာပုံစံတစ်မျိုးပေါ်လာလို့အဲ့လိုမှတ်ပေးလိုက်တာစိတ်ကူးတဲ့ပေါ်သလိုမှတ်တာဒီမှာနေတိုင်းပြေးတဲ့အောက်ပိုင်းလေးနဲ့တူလို့အပြေအလွာဒါခေါင်းခန်းကြီးနဲ့တူလို့ခေါင်းထဲမှာစဉ်းစားရတာအကြောင်းရာခေါင်းစဉ်ဒါမှမဟုတ်မေးခွန်းပုံစံတွေနေ့တိုင်းအပြေလွာခေါင်းထဲမှာစဉ်းစားရတာဒီမွန်တိုင်းတွေကိုဘလို့သိရင်ကောင်းမလဲပေါ့နေ့တိုင်းနေထွက်တာနဲ့ကို့မှာအပြေလွာအပါလေပြေးတဲ့အောက်ပိုင်းလေးနဲ့တူလို့အပြေလွာခေါင်းထဲမှာစဉ်းစားရတာမွန်တိုင်းရတိုင်းဒီမေးခွန်းတွေကိုမေးခွန်းပုံစံတွေဘလို့ရှင်းပြရင်ကောင်းမလဲပေါ့ဒီခေါင်းစဉ်ကိုဘလို့ရှင်းပြရင်ကောင်းမလဲမွန်တိုင်းရတိုင်းမေးခွန်းမွန်တိုင်းဆိုရင်မေးခွန်းရတိုင်း
quality. Dame informa quality ဖြစ်နေမှာပါပဲ ਨੇ ရှီဆွမ်မွန်ရှီဆွမ်မွန်ဆိုရဲတွဲလုံးမှာပါတာရှီဆွမ်မွန်ကမေကွန်ဒီပုံစံလေးမြင်ဝတိုက်ရှိကအိမ်လို့မှတ်ပေးတယ်အမှန် तू ကအိမ်မဟုတ်ဘူးပစိန်ဂျပန်ဆန်းဆန်းတင်နေတာမဟုတ်ဘူးလို့စကားခံမိတာနော်ဒီမှာအိမ်နဲ့အိမ်နဲ့ကိုဝင်လိုက်တာ ਨੇ ခယုဝဲလာလားဆိုရဲမေကွန်မေးတော့တာပဲအမှန်ဒီကန်းကြီးကမေကွန်မဟုတ်ဘူးဒါပေမဲ့အန်ဖိုးမှာရှီဆွမ်မွန်ဆိုရဲတွဲလုံးမှာပါလို့ရှီဆွမ်မွန်ကမေကွန်မေကွန်ဆိုရဲတွဲလုံးမှာအမြင်များလို့အဲ့လိုပြောတာအိမ်နဲ့ကိုဝင်လိုက်တာ ਨੇ ခယုတွေဝယ်လာလားဆိုရဲမေကွန်မေးတော့တာပဲအမှန်သူ့ဘာသူဆို quality ထက်ပြောရင် तू ကလည်းအိမ်မဟုတ်ဘူးပစိန်ဒါပေမဲ့အဲ့လိုတွေလိုက်ပြောရင်ကြတော့ကိုယ်စိတ်ကူးပေါ့နော်ကိုယ် idea ကတော့ဂျပန်ဆန်သွားတယ်အရန်ဟိုအန်ဒရီဘတ်တွေရောက်သွားတယ်စာအုပ်ကြီးတိုင်းသွားနေမှာဆိုလို့ကိုနီကိုဟန်နေပဲသွားတယ်ဒါလေးကအိမ်ပုံစံနဲ့တူတယ်လို့ပြောတယ်။အိမ်နဲ့ကိုဝင်လိုက်တာနဲ့ခယူတွေဝယ်လာလားဆိုတော့မေကွန်ပဲမေးတယ်ပေါ့။ဘာလို့အဲ့လိုပြောလဲဆိုတော့ရှီဆွမ်မွန်မှာပါတယ်ရှီဆွမ်ခန်းကြီးဖြစ်နေလို့အမှန်သူပါသူဆိုရင် quality ဆိုတဲ့အဓိပ္ပာယ်လေးရှိတယ်။ဒါကသူကဟော်ကန်းကြီးလို့ပုံစံမျိုး။ဒါဗမာပါလဲဆိုတော့ရှော့ခုတို့ထမင်းစားကန်းမှာပါတယ်တွဲလုံးမလို့ထမင်းစားကန်းလို့ယူရှင်းပြလိုက်တော့မယ်။သူ့တလုံးလေးကထမင်းစားကန်းမဟုတ်ရပါဘူးနော်။ဟော်ကန်လိုသဘောတရားမျိုးဟော်ကန်လိုသဘောတရားမျိုးဒါပေမဲ့အန်ဖိုးမှာရှော့ခုတို့ဆိုရဲတွဲလုံးမှာပါလို့အဲ့ဒါကိုယူရှင်းပြတာထမင်းစားကန်းထမင်းစားကန်းဆိုတော့အမိုးလေးပါသုံးချက်ပါတနည်းကို3កောက်သွားပြစ်တဲ့အမိုးပေါ့ထမင်းစားကန်းဟာတနည်းကို3កောက်လောက်သွားပြစ်တဲ့အမိုးကထမင်းစားကန်းထမင်းစားကန်းဆိုမှတော့ပါးစပ်နဲ့စားလို့ရတယ်အချို့ဆိုရင်မြေကြီးပေါ်မှာတော့ထိုင်စားသေးတယ်ထမင်းစားကန်းဆိုတာတနည်းကို3កောက်လောက်သွားပြစ်တဲ့အမိုးထမင်းစားကန်းဆိုတာ3ချက်ဆွဲလို့တနည်းကို3កောက်လောက်ရောက်ဖြစ်တဲ့အမိုးပဲထမင်းစားကန်းဆိုတော့စားလို့ရတယ်အချို့ဆိုရင်မြေကြီးပေါ်မှာထိုင်စားတယ်တစ်လုံးနဲ့ကထမင်းစားကန်းဖြစ်တာမဟုတ်သူကဟော်ကန်းကြီးဒါပေမဲ့ရှော့ခုတို့ဆိုတဲ့တွဲလုံးမှာပါလို့အဲ့ဒါကိုယူရှင်းပြတယ်ထမင်းစားကန်းဆိုတဲ့နေရာကတနည်းကို3កောက်လောက်ရောက်ဖြစ်တဲ့အမိုးရှိတဲ့နေရာထမင်းစားကန်းဆိုတော့ပါဇက်ကနေစားလို့ရတယ်အချို့ဆိုရင်မြေကြီးပေါ်မှာထိုင်ချပြီးတော့အားရပါထိုင်စားကြတယ်နောက်ဆုံးကန်းကြီးလေးဒီကန်းကြီးလေးပိုင်စိတ်ယုံတို့စောက်လုံရေးတို့တွဲလုံးမှာမြင်ရတယ်အိုင်အတန်တွက်ကခိုးအိုင်ကခိုးပြီးတော့စိတ်ယုံနေစောက်လုံရေးလုပ်ငန်းတွေလုပ်တယ်ပေါ့ခိုးကြီးတို့ခိုးကျော်တို့အိုင်ကခိုးပြီးတော့စိတ်ယုံနေစောက်လုံရေးလုပ်ငန်းတွေမှာလုပ်တယ်ပေါ့ဖြစ်မယ်နော်အမှန်တော့အားလုံးပြေဖို့အလုံး20ကျန်မိမယ်လုံးဝပြောဖို့အဆင်မပြေတော့တာလေးတအားလွယ်တာလေးတော့ထားခဲ့လိုက်ပါတယ်ဒါဆိုခန်းကြီး M5 M4 ပေါင်းပြီးတော့တင်တာတော့ဒီဖိုင်ကနောက်ဆုံးမှာတရက်လောက်နားပြီးရင်နော် 4 question 3 question နဲ့ 5 4 grammar တွေဆက်ပြီးတော့တင်ကြပါမယ်ရှင်ကြည့်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်